วิพันธ์เนี่ยล้านสุเลยเปียวราไปเลยอันมาติสบุญยมมาอะคุมานายเฉยสุเลยเปียวราไปอะแม่นเนาะถ้าบ้ามาอุบาเต้ท่าอะไรตะคุมาไม่ใช่อะคุสุบลิ้งจ่ายหลูยะอย่างแม้ตรุมาไม่จုံวูราลิตรุมาไม่กันซาวูราตรุลาย้ายจีบาล่ะตรุไอ้หลูยินเนี่ยย้ายจีบาตูแลเปียวท่าเลยลิตูแลไม่ก้าวบูจีบาอกงเปียวราหมูแม้อุเวโตมะวายสุรุตูเปียวท่าได้ก้าวเนหลูยิเท่ได้กูเนี่ยหลูเวไม่มีกะบยาโตมะลาไม่กะบยาเนี่ยดิวินนายนูกูเนี่ยก้าวเนหลูยิกูแลชื่อไอ้ไม่ก้าวเนหลูอ่ะรอชื่อเหรอโตถ้าอำนายพ่นปะมาเวลิเนาะအဲ့လိုမျိုးလူရအမှန်တရားပြောရင်လည်းတော့ခါတယ်အဲအမားလည်းဖိတ်တာနဲ့ပြောအမားနဲ့လည်းရှူတင်မှာ3-4နှစ်လိုက်လာဆိုတော့လေအာလာပြစ်သွားအမားအရန်တော်တယ်လေအရန်တော်တယ်ဆိုတာဘာသာရေးလုပ်တဲ့တရားမှာဟောရုပ်ရှင်တုန်းကလည်းရုပ်ရှင်မှာမိကပြားဆွဲနာမည်ဖြစ်လာတယ်အခုစီးပွားရေးကြောက်လည်းအဲမမိကပြားဆိုပြီးတော့3ဆိုင်မြောက်ဖြစ်လာတယ်ပေါ့နော်အရန်အားကြအရန်သဘောကျပါတယ်ဟုတ်3နှစ်ကျော်4နှစ်ပေါ့ဒီ live stream မှာတော့ဟိုဘယ်လိုပြောမလဲဟုတ်ကိုဗစ်တောင်းတာလိမ့်မှုတယ်အခုတော့လိုက်ဖြစ်ဘူးဟုတ်လမ်းလည်းမအားတာနဲ့အမလည်းဟိုကိုဘက်ကိုလိမ့်တာသူ့ဘက်သူလိမ့်တာပို့လှတယ်တဲ့သူလိမ့်တဲ့သူများဟိုလိမ့်နေတဲ့ငါအစင်မပြေဘူးတဲ့ငါဘက်ကလိမ့်လိုက်ငါရဲ့လိုက်မှာငါကွက်တီပဲကျညာလေးတော့အမခေါ်လိမ့်တာတော့တွေ့တယ်ဟုတ်အစင်မပြေဘူးဆိုတော့ဟိုလိုတော့မဟုတ်ဘူးအမရတဲ့ဟိုလိုက်လွန်းတာကြတော့မတူဘူးလေရှူတင်မိတ်ကပ်နဲ့ကိုရကြတော့လမ်းတို့ကြရှူတင်မိတ်ကပ်ပဲလိုက်ဘူးတာ哦အမနဲ့ကရှူတင်မိတ်ကပ်ကြတော့3-4နှစ်လောက်လိုက်ဘူးတာ哦ဇက်တိုက်ပေါ့နော်အဲ့လိုမျိုးလေးကြတော့အစင်ပြေတယ်ကိုရကအညိုသမားလေးဆိုတော့အညိုချဲ့တာတို့ပါတော့အစင်ကြီးရှိတာပေါ့နော်မိတ်ကပ်မှာလဲဆိုတော့အဲ့လိုလေးပါဟုတ်အရင်တည်းကကိုကဝါသနာပါတယ်လေဝါသနာပါလို့ကိုခန်းနဲ့ရိုက်တယ်ကိုခန်းနဲ့ရိုက်တာ哦မှာအခုပြန်ပြီးတော့ဒီအားလေးရလေစကားလေးရလေပြန်ပေါက်လာတဲ့ခါကျတော့ကိုခက်နဲ့လည်းဟိုတနေ့ကပြောပြတယ်အားလို့ပြန်လုပ်အောင်ဆိုတော့အင်ပေါ်လေးအလားလေးရှိတယ်ပြီးတော့အခု cosmetic ကလည်းလမ်းရိုက်ကြည့်ပါလားအဲကုမ္ပဏီကပေါ့နော်ရိုက်ကြည့်ပါလားအင်ပေါ်လမ်းလုပ်ကြည့်လိုက်မယ်လေလို့ဆိုတော့မထင်မှတ်ဘူးမစင်ညာမှာတခွန်းခွန်းလာတာ foundation ဘလောက်လဲဘာဘလောက်လဲဆိုတော့ဩခါဒါလေးလုပ်လိုက်မယ်ပေါ့လိုက်လွှင့်ပြီးတော့ဆိုပြီးတော့အခုစူးစမ်းနေတယ်လုပ်ဖို့ပေါ့နော်ကုမ္ပဏီနဲ့လည်းတိုင်ပင်ပြီးတော့ဟုတ်လမ်းကဘာမှမလုပ်ဘူးလားဘယ် makeup မှလည်းကောင်းချောင်းမပြောဘူးအခု10နှစ်ဝင်းကျင်ပေါ့နော်အခုကျမှပဲဟိုအလားထုတ်ပြီးတော့ကြောင်ညာပြတာဟုတ်ဟုတ်တယ်ဒီ makeup နဲ့ပဲပြင်ထားတာ foundation ရော two way ရော makeup ကတိလေးပေါ့နော်မတူဆိုင်ရလမ်းလို့ရညမပေါ့အတူပြင်ပေးထားတာပါအဲ့သုံးမျိုးလုံးနဲ့ပြင်ထားဟုတ်တကယ်အရန်ကောင်းလားတကယ်ကြောင်ညာတာမဟုတ်ကြောင်ညာလိုက်မယ်တခါရဲ့ HD မှာဘယ်လိုမျိုးလဲဆိုတော့အမရဲ့အဲ့တုန်းကတော့ကိုကမသိဘူးလေနားမလဲဘူးပေါ့ main clean နဲ့တူတယ်ပေါ့နော်ခေါ်မဲငါတို့လို့ဆိုဟဲ့ဟုတ်ရဲ့လားအခု main clean နဲ့ makeup ဆရာဂျူဂျူကနေတဆင့်ပေါ့လိုက်စုံစမ်းတာပေါ့ကိုခန့်နဲ့မှားချက်ရတဲ့ခန်းလေးပေါ့အဲအဲ့လိုမျိုးလေစလုံးကလည်းမရှိရဘူးမိမနဲ့တူရမယ်ပြောအတန်အဆာပေါ့အကွာလေငငယ်လေးဆိုတော့အစ်စ်မောင်းနေရလဲသေးတယ်လေပြီးတော့အနဲ့သွားရွေးတော့ရွေးခံလိုက်ရဟာတူတယ်တဲ့ဆိုပြီးတော့အဲ့နေပဲတခါလေးလေးစင်းရိုက်လိုက်တာတနေကိုကုံသွားတာဟုတ်တယ်ဟုတ်တယ်အဲ့တော့လက်ချင်းမှားချိတ်မိတဲ့ခန်းပေါ့ခဏခဏပြင်ရတဲ့ရာလေးကမ်းပဲပါတဲ့ဟာကိုတနေကုံကုံသွားအခုသူတို့ကပြောကြတာနေမလုတ်တက်ဘူးလားနေအချောက်စကားမတက်ဘူးလားရောဒကုံလိုက်တို့ပါတော့လေအမလေးအခုမှနည်းနည်းတက်လာရောဒကုံလိုက်တဲ့ရောဒကုံဘယ်လိုပြောရမှာလဲဘယ်လိုပြောရမှာလဲမသိဘူးလေနော်စဝင်ကားကလည်းကိုကပြီးတော့လေကိုတိုက်ကကြတော့နေအေးတဲ့တိုက်ပါတယ်ဟောလိုမျိုးအဲ့စကားတွေမကျွမ်းချင်ဘူးပေါ့နော် activity တောက်တော့မှန်တယ်ဒါပေမဲ့အဲ့စကားတွေမကျွမ်းချင်ခဲ့ဘူးဟောမှာလေအခုဒီတိလည်းမပြောဘူးကိုနဲ့တိတဲ့လူတွေတိတယ်အတိဆုံးပဲအဲ့လိုမျိုးဆိုတော့နည်းနည်းခက်ခဲသွားတော့အခုကတော့ဘယ်သူခေါ်မလဲဘယ်သူကြိုက်မလဲကိုကကိုယ်တွေထုတ်ရိုက်အင်းမော်အဲ့လိုအခုပါအဲ့လိုဖြစ်နေတာအခုအမေသူတို့အမေသူတို့လည်းမပြောဘူးတိတ်ပြီးတော့လေအဲ့လိုမျိုးဘယ်လိုပြောမလဲဒီဟာဟိုဒီဟာဟိုလေအဲ့လိုတော့အရင်မတုံးွယ်ကိုရီးဆရာတွေကလည်းအဲ့လိုမျိုးဆိုတော့လေဟုတ်ပြောပြတဲ့ဖုန်းနဲ့ပေါ့နော်ဖုန်းနဲ့ဆက်တော့ဟဲ့အဲအခုမှဆက်သွယ်ပြတာဒီကဟုတ်တယ်နော်ငါ့ကိုလည်းတော်တော်ဆဲထားကြတယ်တဲ့ဟုတ်တယ်လို့အကိုလို့ဒါပေမဲ့အေးနင်းနဲ့ဖြစ်စိတ်တိုင်းတော့လူပါပဲဖြစ်တာပါပဲတဲ့အကိုကတော့အားပေးပါတယ်ဆက်လုံးတော့တဲ့ငါတို့လုံးချလုံးချမယ်လေတဲ့လူပညာဟုတ်ကဲ့အကိုလို့အတရတော့အကိုလာကတော့ပါအောင်မယ်လို့တော့ပြောလိုက်တယ်ဟုတ်ဝမ်းသာတယ်ရှိတာပေါ့အကိုတော့ကိုကြီးတောင်းထားတာပေါ့ဟုတ်အကိုကနိုင်ငံကျော်မင်းသားဆိုတော့နည်းနည်းလေးအလုံများလေးပါလေအခုတော့ခီးထွက်နေတာတဲ့ဟုတ်อ๋ออเมตรุဆိုရင်တော့အကုန်လုံးတင့်ပေးတာဗောနော်ဆက်ဆက်ရာဆရာကောင်းတလက်ဗောအဲ့လိုမျိုးတော့ဆရာတော့မတွေ့ဘူးဟိုကိုအကြည့်ဝပေးရဆရာနဲ့ပဲတွေ့အခုကိုကရွေးချက်လိုက်တာလဲဟိုအားလုံးလည်းမရွေးချက်လဲအောင်ငါစတုံးလဲတော်တယ်အမေသူကအမေကကောမူမူရေရောအကုန်လုံးဗောနော်တချို့ကြောက်ကြတယ်အမေသူကြောက်တော့ကြောက်ရမယ်ချစ်ကြောက်ယူတယ်ရောရှိရမှာဒါပေမဲ့အမေကပညာအရန်တော်တယ်စတုံးမအရန်နိုင်တယ်အဲ့တော့ကိုကငါပါလိုတာလဲအဲ့ပြီးတော့အဲ့လိုမျိုးယူလိုက်တာပေါ့နော်အမရွှေလိမ့်နေတဲ့တိုင်ပင်ပြီးတော့တက်ဖြစ်သွားတာအရင်တော့အစားအုပ်ဆုံးတော့ Alice ခင်ဆန်းဝင်းပေါ့16-15မှာတော့အဲ့ရနေစပြီးတော့တင်ပြီးတော့မှအခုအမေသူစီမှာထပ်တင်ပြင်တာပါရန်ကောင်းတာအာကြည်ယူပါကြီးအမေအရန်ချောက်တာဆက်လက်ပြီးတော့လည်းချောက်နေဦးမှာတဲ့ကိုမေအမေကတော့နော်အပြင်မှာလည်းအရန်ချောက်အားကြတာပေါ့ငါလည်းပြန်ခေါ်ပါစေရောအေးအမေခွင်တော့ရိုက်မှာပဲအကူရီးယားတော့ကိုတွေ့မှုလို့မနိုင်ရှင်တော့ထောက်ခံနေမနိုင်ရှင်ရိုက်တာမှန်နေဒါရိုက်ခွင့်ရခဲ့လို့ရိုက်တာပေါ့နော်ဟိုတချို့ကျတော့ရိုက်ခွင့်မရတဲ့လူကြီးကျတော့အဆင်မပြေဘူးလေမရရသေးဘူးဒါပေမဲ့ဒီရမျိုးကြီးကတကယ်ရှိတာကိုရီးဆိုရှူတင်လိုက်ခဲ့တဲ့တက်တန်းမှာတကယ်ရှိတာဒါပေမဲ့
မျိုးစုံပေါ့ကောင်းတဲ့လူလည်းရှိတယ်လို့မကောင်းတဲ့လူလည်းရှိတယ်အဲသဘောအရှမ်းကောင်းပြီးပြီးသွားတဲ့လူရှိတယ်လို့အဲ့လိုမျိုးနည်းနည်းလေးသူတို့ရှူတင်ပေါ်ရောက်ရင်သူတို့ဘာဆိုပြီးပြချင်တဲ့လူတွေလည်းရှိရပါတော့ခံမင်းစီပေါ့နော်ဒါတော့ရှိမှာပေါ့အမရပြောလို့မှမရနင်းနာချင်ချင်တော့မဟုတ်ဘူးပေါ့ဘဝမှာအမှတ်တရပါသူတို့လည်းသူတို့ရှိခဲ့မှာပဲလေနော်ဟုတ်အဲဒီကနေဆက်လက်ပြီးအားပေးပါအောင်လည်းလည်းပါပဲလို့လို့ချစ်ပေးတယ်အခုကိုခန့်တဲ့ကားလေးဆိုလည်းပြန်ပေါက်တဲ့အတွက်ပရိသတ်တို့အများကြီးကျေးဇူးတင်ပါတယ်မေတ္တာလည်းအများကြီးပို့ပေးပါတယ်မိတ်ကက်လည်းလည်းစူးစမ်းနေပါတယ်လို့အစ်စတေးကျေးဇူးပါ